အခုခေတ်ဆိုလို့ရှိရင်ကျွန်တော်ပြောနေတာမိုဘိုင်းဆိုတဲ့ဟာမရှိမဖြစ်ကျွန်တော်ကွန်ပျူတာကကျွန်တော်လက်ဖွာရရောက်သွားပြီပေါ့နော် Desktop ကွန်ပျူတာတွေသုံးပြီး IT kit တခုကိုဖြတ်တန်းခဲ့တဲ့မြန်မာပြည်မှာအခုတော့ database တွေကိုလက်ဖွာပေါ်မှာတင်ပြီးအသုံးချနေကြပါပြီကြီးထွားလာတဲ့ IT နယ်ပယ်ကိုမျက်ခြေပြတ်မကြံခဲ့ဖို့လူငယ် developer အတွက်တကယ်ပဲလိုအပ်နေပြီလား IT ပညာနဲ့ရည်တည်နေကြတဲ့မြန်မာလူငယ် developer တွေအတွက်ရည်ရွယ်ပြီးဝိုင်းရင်ပညာရှင်တွေရဲ့အတွေးခေါ်တွေနဲ့ပူးပေါင်းကနောက်ဝတည်ဆောက်နိုင်ဖို့ဆွေးနွေးပွဲနောက်တစ်ခုထပ်လုပ်ဖို့မြန်မာကွန်ပျူတာပညာရှင်များအသင်းကစီစဉ်နေပါတယ်။ဟောဒီ developer conference မှာကျွန်တော်တို့ developer overseas မှာကျွန်တော်တို့အလုပ်လုပ်နေတဲ့ဒီမြန်မာတွေနောက်ဒီ overseas တကယ်ကုန်ဒီ community ကြီးတွေမှာအလုပ်လုပ်နေတဲ့လူတွေကနေပြီးတော့ဒါပြီးတော့ကျွန်တော်တို့ contribute လုပ်ကြပါတယ်။ဟောပြောကြပါတယ်။အဲ့လိုလုပ်ခြင်းအပြင်ကျွန်တော်တို့လူငယ် developer တွေအတွက်ကျွန်တော်အတွေ့အကြုံတွေအတိအမြင်လေဒါရရပါရဲ့ဒီဟာကြီးကျွန်တော်တို့ရရဲ့နောက်တစ်ခုအချင်းချင်းပေါ့နော်ကျွန်တော် network တစ်ခုတည်းကျွန်တော်တို့တိစောက်ပြီးသားဖြစ်သွားပါရဲ့အာနောက်တစ်ခုကတော့ကျွန်တော်တို့ဒီလိုလုပ်ချင်းအားဖြင့်နောက်ဆုံးဒီ technology ရဲ့ trend တွေကိုလည်းတယောက်နဲ့တယောက် share ပြီးသားဖြစ်သွားပါရဲ့အခုခေတ်ဆိုလို့ရှိရင်ကျွန်တော်ပြောနေတာ mobile ဆိုတဲ့ဟာမရှိမဖြစ်ကျွန်တော်ကွန်ပျူတာကကျွန်တော်တို့လက်ဖွာရရောက်သွားပြီပေါ့နော်အဲ့တော့ဒီ trend တွေကိုကျွန်တော်တို့တယောက်နဲ့တယောက်ဒီ trend တွေကိုကျွန်တော်ဆွေးနွေးကြရဲကျွန်တော်တို့အတိအမြင်တွေဖလှယ်ကြရဲပေါ့နော်ဒီလိုလုပ်ချင်းအဖြစ်ကျွန်တော်တို့လူငယ်တွေအတွက်ပေါ့ဒီ industry မှာလုပ်နေတဲ့လူတွေအတွက်လည်းဟိုအတွေ့အကြုံကိုမသိရတဲ့ဟာတွေသိရတယ်နော်အာကိုသိရတဲ့ဟာတွေလည်းပို့ပြီးတော့လေ့လာလို့ရရဲပေါ့အဲ့တော့ဒါကတော့ကျွန်တော်တို့အားလုံးအတွက်အကျိုးရှိရတဲ့ဟာတစ်ခုလို့မြင်ပါရဲ့ခင်ဗျာ ID level ကိုစိတ်ဝင်စားမှုများလာပြီမဲ့တနင်္ဂနွေလုံးအတိုင်းတာနဲ့ဆိုရင် developer တွေနည်းနေသေးပြီးလူငယ် developer တွေပိုများလာဖို့မျှော်လင့်နေကြသေးပါ။နိုဝင်ဘာလ21ရက်ကနေ22ရက်နေ့ထိ MICT Park မှာ2ရက်ကြာကျင်းပမယ် developer conference ဟာ5ချိန်မြောက်ကျင်းပတာလည်းဖြစ်ပါတယ်။ဝင်ကြီးလက်မှတ်ဒဇန်ကို1000ကျပ်နဲ့ရောင်းချဖို့ရှိပြီးပွဲမတိုင်ခင်လက်မှတ်ဝယ်ရင်9000ကျပ်နဲ့ရောင်းချသွားမှာပါ။ဒီလိုဆွေးနွေးပွဲကနေလိုအပ်မှုတွေကိုဖြည့်ဆည်းပေးမဲ့ပွဲတစ်ခုဖြစ်လို့လက်မလွတ်သင့်မဲ့အခွင့်အလမ်းတွေလည်းရှိနေလို့ဝါသနာရှင်တွေကိုလာရောက်ဆွေးနွေးကြဖို့လည်းဖိတ်ခေါ်ခဲ့ပါတယ်။